channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်အလုံးမင်္ဂလာပါဗျနေလာဘေးဒီမိုဘိုင်းအပလီကေးရှင်းမှာကြိုဆိုပါရစေဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာအခါဘေးအစီအစဉ်မှာဖြစ်ပါတယ်ခွန်နဲ့သားများအလုံးစိတ်ချမ်းသာရဲ့ကိုယ်ကြီးချမ်းသာခြင်းတွေရှိကြပါစေဒီနေ့ဒီတာကိုလည်းမင်္ဂလာတရားအောင်နဲ့ညီကျင့်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခွန်နဲ့သားများအလုံးအတွက်မင်္ဂလာအခါပြီးတဲ့ကိစ္စမျိုးတွေဆောင်းဆောင်းကိစ္စတွေအကျိုးပေးမဲ့ဝက်စားသုံးဆောင်အရောင်တွေ lucky number တွေအညာအစိုးတွေပြောင်းစီမဲ့ရေဒီယာအစီအစဉ်တွေစသဖြင့်အကြောင်းအရာစုံစုံလင်းလင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျဒီနေ့ကမြန်မာတက္ကသိုလ်1382ခုဝါကောင်လ12ရက်ဒီနေ့ဥနေနေ့ဖြစ်တယ်ခရစ်နှစ်2020ခုနှစ်ဩဂတ်လ30ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:03မှာတော့အောင်းတက်ပါတယ်မနက်9:51မှာတော့နေထွက်ပြီးတော့ညနေ6:19တော့နေဝင်ပါတယ်အရှိမရောက်ရက်ကတော့ဆောင်ရမယ်လက်နေရက်ပြီးတော့အနောက်တောင်ရက်ကတော့ရှောင်ကျင်ရမယ်လက်နေရက်ပါဖြစ်မလို့ခီးစီသွားရမယ်ဆိုရင်တော့အများကြီးရက်ကိုရှောင်ပြီးသွားပါလက်သမားမြေခံရတော့ခွေးမြေခံနေနေရဖြစ်တာကြောင့်ယာယီဆောက်ုံနေယာယီဆိုင်နေယာယီမတ်တက်ထူတာမြေအိမ်တွင်းကိုအခန်းချဲ့တာမျိုးတွေကားကိုတောင်လို့တာတွေမြေချင်းတူတာမျိုးတွေတော့တန်းနိုင်လောက်ရှောင်ရည်ချင်းနဲ့တိထိမြေခံရတော့တင်းလာမြေခံနေဖြစ်တဲ့အတွက်အရေးရှိတည်တတ်နိုင်တဲ့အဆောက်အဦကြီးကြီးမားမားတွေဆောက်လို့ဆောင်ရွက်လို့တော့ရတယ်ဒါပေမဲ့တမန်ညိုရဲနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ဆောက်မလို့ရတဝူးချင်းစီရဲ့ဇာတာတွေဆန်းလက်တွေနဲ့တိုက်စစ်ပြီးတော့မှဆောက်တင်ပါတယ်ဒီနေ့ကတိထိရတော့လာသန်းတိထိ73လုံးဖြစ်ပြီးတော့စူးစီးမှုရဲ့ခွန်အားကိုပေးတဲ့ဇယတီတီကြောက်အောင်နေရနေရပါဒါကြောင့်ဒီလိုနေရတွေမှာအိစာအလုပ်တွေတို့ငွေစင်းနဲ့ပတ်သက်တဲ့အလုပ်မျိုးတွေတို့ဒီလိုအလုပ်တွေအဆင်ပြေတိုးတက်နိုင်တဲ့စက်ကရန်ညားနဲ့ပတ်သက်တဲ့အလုပ်မျိုးတွေအဆင်ပြေလာနိုင်တဲ့လုပ်ငန်းရှင်များမန်နေဂျာများအလုပ်နဲ့ပတ်သက်ပြီးဝန်ထမ်းတွေကိုကောင်းစွာစီမံခန့်ခွဲနိုင်မယ့်နေရလည်းဖြစ်ပါတယ်လူနေရတွေမှာဖျားထိတင်တာတွေအိမ်တက်ပြုတ်လောက်တာမျိုးတွေဖျားနေကစားတင်တာမျိုးတွေကိုလည်းဆောင်ရွက်လို့အဆင်ပြေနိုင်ပါတယ်အတင်းအဖွဲ့အဖွဲ့စည်းတာမျိုးတွေအဖွဲ့အစည်းတစ်ခုခုပါတီတစ်ခုခုတွေဝင်ရောက်စတင်လောက်ကင်တာမျိုးတွေကောင်းပါတယ်ရန်အတက်ခံနဲ့ဆင်ပြီးတော့တိုးတက်မှုတွေကြုံရနိုင်တဲ့နေရာလည်းဖြစ်ပါတယ်ဘယ်ဟာမှလွယ်လွယ်နဲ့မရဘူးအခက်အခဲတွေကြုံပြီးွားမှအောင်မြင်နိုင်တဲ့နေရာတစ်ခုလည်းဖြစ်ပါတယ်အိမ်နေရာအမွေကိစ္စဒီဟာတွေနဲ့ပတ်သက်ပြီးညီကုံမောင်နှမတွေနဲ့စကားများတတ်တယ်တရုတ်ဆောင်လုပ်ငန်းတွေစာပေရေးသားလုပ်ငန်းတွေပကြီပပုလုပ်ငန်းတွေအားအမျိုးတွေကမမေ့အတွက်ဒီနေ့မှာတိုးတက်နိုင်တဲ့အလုပ်တွေပါငွေကြေးဝန်ဆောင်မှုလုပ်ငန်းတွေကတိုးတက်အောင်မြင်ပြီးဆွနိုင်လိမ့်မယ်လူနေရတဲ့မှာအားကစားပွဲတွေကျင်းပတာဝါလာလို့ဟေ့ဂျင်းစတင်သွားဆော့တာမျိုးတွေအလုံးမဲ့ဆောင်ရွက်လို့ကောင်းပါတယ်ဈေးကူတခြင်းတွေဈေးဝါစတင်မှုပွဲခြင်းတွေအလုံးမဲ့ဆောင်ရွက်လို့ကောင်းတဲ့နေ့ရက်ပါဒီနေ့မှာမမိအောက်လက်ငယ်သားတွေကို training ပေးတာမျိုးတွေသင်တန်းပေးတာမျိုးတွေအထူးကောင်းပါတယ်ခီးသွားတာမျိုးကုံသွဲတာမျိုးကုံကူးတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်မမိလုပ်ငန်းအတွက် sign book ထောင်တာမျိုး sign book တင်တာမျိုးလက်ကမ်းဆောင်ဆောင်ဝေတာမျိုးတွေဆောင်ရွက်မယ်ဆိုဆောင်ရွက်လို့အလွန်ပဲတင့်တော်တဲ့နေရဖြစ်တာတွေ့ပါတယ်။တမညုံရဖြစ်တာကြောင့်ဒီနေ့မှာအိမ်ပြောင်းရွှေ့တာမျိုးနေရပြောင်းရွှေ့တာတို့အလုပ်ရုံးငန်းပြောင်းရှာမျိုးပြောင်းရွှေ့တာမျိုးတွေရှောင်ရပါတယ်ပညာရတခုကိုစတင်တင်လို့မကောင်းသေးပါဘူး။ခိုင်ခန့်တဲ့ရှေ့တီတန်းနဲ့ဥဝင်တက်တာအဆောက်အဦတွေစောက်လို့မဲ့တာထူမဲ့ပနဲ့ရက်တယ်ဆိုရင်တော့အဆုံးမသက်ပဲအလွန်ပဲဖြစ်ရတတ်ပါတယ်။ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ညင်တွေကတော့ညနေ4:48မိနစ်ကနေညနေ6:20မိနစ်တွင်ကညံ့ဖြစ်တဲ့အချိန်ကာလပါဒီအချိန်ကာလမှာမင်္ဂလာခါပေးတာလေရေးကြည့်တဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာမျိုးတွေအထူးပဲရှောင်တင်ပါတယ်ဒီနေ့မှာကန်ဂျမာရဲ့အထောက်ပံ့ကိုရရှိနေတဲ့နေသားသမီးတွေကတော့တနင်္လာစနေတောက်ကြသားမိတွေပဲဖြစ်ပါတယ်ဒီနေ့တွေကတော့ကန်ကောင်းနေလိမ့်မယ်ဒီမှာကန်အားနဲ့ရရှိတဲ့နေသားသမီးကအင်္ဂါသားမိပါဒါကြောင့်အင်္ဂါသားမိတွေကဒီနေ့မှာစုပ်ကိစ္စပြဿနာပေါ်တတ်တယ်ကံကောင်းဆုံးမြပဲကံတင့်နေတဲ့နေရာသမီးကတော့တင်းနေကုန်နေဖို့တပူရာဟုတ်ကြာပါပြီးတာဝန်တွေပဲဖြစ်ပါတယ်ဒီနေ့မှာပန်းရောင်ခရမ်းရောင်များများပါတဲ့အဝယ်စားသုံးဆောင်တွေကိုအထူးလေးတာဝတ်ဆင်သုံးဆွဲခြင်းမြေကံကြွားရဲမျက်နှာပင်းခြင်းကိုရရှိပါလိမ့်မယ်ဒီနေ့မှာခုနှစ်တာဝန်များအားလုံးအတွက် lucky number က2ခဏ3ခဏပဲဖြစ်ပါတယ်အညာအဆိုးတွေပြဲပြီးကောင်းဆိုးတွေရရှိမယ်ရေဒီယာကတော့ဖျားရှင်ကိုပြားရည်ဆွန်လေးကတ်လူပြီးတော့လူရာဆူတောင်းမှာလောက်ဆောင်တော့တွေးဆဆင်နိုင်မလို့ယုံကြည်ပါတယ်ခုနှစ်တာဝန်ပါကောင်းသောလူရဲ့ဆန္ဒရပြုတ်ရပြီးတော့ပြောရမှာကုသိုလ်လုပ်ရမှာကုသိုလ်သွေးတော်ကြံစီရမှာကုသိုလ်တွေဖြစ်နိုင်ကြပါစေဗျာပြည်သက်ကြီးကနေသားပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MED ဖုန်းနဲ့898ကိုဒီဒီလို့ပြန်ပို့ပြီးတော့ရယူနိုင်ပါတယ်
application ကို download လုပ်ချင်နေရော Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်။နေလာကိုအပင်းနေကြတဲ့ပရိသတ်တစ်ခုချင်းစီကိုကျေးဇူးတူပဲရှင်ပါတယ်ရှင်။